ए ए ုံုံဖုမဖျားတဲ့အိမ်မွေးတိရစ္ဆာန်တွေကိုကုသရစီအောင်တဲ့တပြိတော့တို့မှညီတို့လှ送ပေးလို့ရနိုင်တယ်လေတဲ့နော်ဖျားလက်ထက်တုန်းကဖားကလေးတကောင်ဟာညက်ဆော့ဖီယာတရားဟောနေတာကိုဟိုနာကြနေခဲ့တာပေါ့နော်အဒီချိန်မှာပဲညောင်ချောင်းသားတစ်ယောက်ကနေပြီးတော့သူ့ရဲ့ကိုယ်ပေါ်ကိုဒုံနဲ့ထောက်လိုက်တဲ့အချိန်မှာသူကဒိသွွားတာပေါ့နော်တည်တည်အချမဲ့မှာသူဒီနက်ပြီမှာနက်သားသွားဖြစ်တယ်တဲ့နော် အ ầu တစ်ခုကဒီရှင်သာရိပုတ္တရာရဲ့တပည့်သား900ဆိုရင်လည်းပဲဘွားတစ်ခုကလေနုသား900ဖြစ်ခဲ့တယ်เนาะအဲ့တော့ရဟန်သံ9တွေရွတ်ဖတ်နေတဲ့ပဋ္ဌာန်းဒေသနာတွေကို나 जा ခဲ့ရတဲ့အโจကျေစုကြောင့်တည်တိချမဲ့မှာ ነ တိမှာနတ်သားတွေတော့ဖြစ်တယ်နောက်ဆုံးမြတ်စွာဘုရားရဲ့သာသနာမှာရဟန်900လာဖြစ်တာပေါ့เนาะအဲ့တော့ဆုလိုချင်တာကဒီအိမ်မွေသတိစံတီရဲ့ဘီနာမှာတရားခွေတွေဖွင့်ပေးမယ်เนาะအဲ့တော့ကိုပြရားစစ်ကိုနေတဲ့အချိန်လိုဆုံလောင်းနေတဲ့အချိန် တို့မှာသူတို့ကိုအနာအမှထားပြီးတော့သူတို့ကိုလိမ်မရင်ကြည်အောင်ဟိုတင်ပေးမယ်လို့ရှိရင်တော့ကုသူရနိုင်ပါ